စွာနေထိုင်နိုင်မှုကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာတွေစားသုံးဖို့အရေးကြီးပါတယ်။ဒါပေမဲ့ကျိုးစားသလောက်တော့ကျန်းမာရေးအကျိုးကျေးဇူးတွေကိုအများဆုံးအဆုံးစွန်ပမာဏအထိရရှိမှာမဟုတ်ပါဘူး။ဒါဟာတင်းနေစဉ်လုပ်နေတဲ့အလုပ်တွေကအစာချေပြည့်ခြင်းကိုအကျိုးသက်ရောက်မှုရှိနေလို့ဖြစ်နိုင်ပါတယ်။အဓိကအမှားတစ်ခုကတော့တင်အစာစားပြီးပြီးချင်းလဲလျောင်းတာပါ။တင်စားလိုက်တဲ့အစာတွေကိုတင်မမတ်ထိုင်နေမှသာကောင်းစွာခြေဖြတ်နိုင်ပါတယ်။အစာစားပြီးပြီးချင်းလဲလျောင်းခြင်းဟာအစာမကြေခြင်းကိုဖြစ်စေတဲ့အတွက်အစာစားပြီးအနည်းဆုံး2နာရီကြာမှလဲလျောင်းသင့်ပါတယ်။အစာစားပြီးပြီးချင်းလဲလျောင်းခြင်းအကျင့်ဟာအောက်မှာဖော်ပြထားတဲ့ပြင်းထန်တဲ့ကျန်းမာရေးပြဿနာတွေကိုဖြစ်စေနိုင်ပါတယ်။တင်ရဲ့ဗစက်နဲ့အစာရင်ကိုဆက်ထားတဲ့အစာပြုံးမှာထိုင်နေမှသာခန္ဓာကိုယ်ရဲ့အစာချေစနစ်အတွင်းမှာရှိတဲ့အစာတွေကိုအပေါ်ကိုပြန်တက်စေတဲ့အဆုရှင်တခုပါဝင်ပါတယ်။အစာအပြည့်စားပြီးလဲလျောင်းနေခဲ့မယ်ဆိုရင်အဲ့ဒီအဆုရှင်ဟာအစာတွေကိုအောက်ပိုင်းမှာထားပေးဖို့အခက်အခဲတွေပါလိမ့်မယ်။ဒါဟာတင့်အစာအိမ်ထဲကပတ်ဝန်းကျင်စီးတွေကိုပုံမူစေပြီးအက်ဆစ်နောက်ပြန်စီးဆင်းခြင်းကိုဖြစ်စေနိုင်ပါတယ်။တင့်အစာအိမ်မှာအက်ဆစ်များရင်ရင်ပူခြင်းဖြစ်စေနိုင်ပါတယ်။အက်ဆစ်တွေဟာတင့်အစာအိမ်ကနေတဆင့်လေကြောင်းထဲကိုတက်သွားပြီးတော့ပူလောင်ခြင်းကိုရှင်ဘက်ဒါမှမဟုတ်လေကြောင်းထဲမှာဖြစ်ပေါ်စေနိုင်ပါတယ်။ဒါဟာအများအပြားလေတက်ခြင်းနဲ့တွေ့တတ်ပါတယ်။ညဘက်အစာစားတာနောက်ကျပြီးတန်းအိပ်ရဝင်မယ်ဆိုရင်တော့အခြားပြဿနာတစ်ခုဖြစ်ပေါ်နိုင်ပါသေးတယ်။ညဘက်မှာအစာစားတာနောက်ကျခြင်းဟာပင်ပန်းခြင်းကြောင့်ဖြစ်ပေါ်လာတဲ့ဆုံးဖြတ်မှုယိုယင်းခြင်းနဲ့အာရုံတဲ့စိတ်ဆွဲအင်ရှိခြင်းအပါအဝင်အခြားအန္တရာယ်အများကြီးဖြစ်ပေါ်စေနိုင်ပါသေးတယ်။ညဘက်ဗိုက်စားတဲ့အခါအသီးရွက်စားခြင်းဟာရေခဲမှုန့်စားခြင်းဒါမှမဟုတ်ကျန်နေတဲ့ပီဇာတွေကိုအကုန်စားလိုက်ခြင်းလိုမျိုးတော့နှစ်သက်စရာကောင်းမှမဟုတ်ပါဘူး။တင်မအိတ်ခင်ကျန်းမာရေးနဲ့မညီတဲ့ဆုံးဖြတ်ချက်တွေချခြင်းအပြင်တင်မှာပိုနေတဲ့ကယ်လိုရီကိုလောင်ကျွမ်းစရာအခွင့်အရေးရှိတော့မှမဟုတ်ပါဘူး။အစစပီတန်းရည်ခြင်းဟာတင်ကိုလေးဖြတ်ဖို့အခွင့်အရေးပိုများလာစေနိုင်ပါတယ်။ University of Lonina Greece မှာပြုလုပ်တဲ့လေ့လာမှုတစ်ခုရဲ့တွေ့ရှိချက်အရအစစပီးတန်းရိုက်တဲ့အကျင့်ဟာလေးဖြတ်မှုနှုန်းကိုပုံမှန်မြင့်တက်စေနိုင်တယ်လို့ဆိုပါရစေ။ကျန်းမာတဲ့လူအယောက်900ပတ်ဝန်းနဲ့လေးလံမှုတစ်ခုမှာအစစချင်းနဲ့အိတ်ချင်းကြားအချိန်အကြာမြင့်ဆုံးရှိသူဟာလေးဖြတ်ဖို့အခွင့်အရေးအနည်းဆုံးဖြစ်တာကိုတွေ့ရှိရပါတယ်။ဖြစ်နိုင်တဲ့သီအိုရီအများပြားရှိကြပေမဲ့သူတို့မှာအစစ်အပေါ်ပြန်တက်ခြင်းဟာလေးဖြတ်ခြင်းနဲ့ဆွံ့နေတဲ့အိတ်ဆက်စင်အသက်ရှူရခြင်းကိုပုံမှန်ဖြစ်ပေါ်စေပါရစေ။နောက်သီအိုရီတစ်ခုကတော့အစာချေခြင်းနဲ့သွေးပြီအားသွေးရင်းတကြားဓာတ်ပမာဏနဲ့ကိုလက်စထရောဓာတ်တွေအပေါ်အကျိုးသက်ရောက်မှုဟာလေးဖြတ်မှုပုံမှုဖြစ်ပေါ်စေပါတယ်။ဒီချက်ကိုအတည်ပြုဖို့အခြားလေးလာမှုတွေအများပြားလိုအပ်ပါသေးတယ်။အစာစားပြီးလဲလျောင်းခြင်းဟာတင့်ကြံမာရေးကိုစိုးဝစေပါတယ်။ဒါပေမဲ့စားတောက်ပြီးတခြားရှောင်ခြင်းရဲ့အချက်တွေလည်းရှိပါသေးတယ်။တင့်အိပ်ပျော်ရင်တင့်ခန္ဓာကိုယ်ကနှွေးခွေးသွားပါတယ်။ဒါကြောင့်အစာအိမ်ထဲကအစာတွေကိုခြေဖြတ်ဖို့အချိန်ပိုးလို့ပြီးတော့အစာရင်စနစ်ကိုဒုက္ခပေးပါလိမ့်မယ်။ခုနကပြောခဲ့သလိုမျိုးဗီတဆောင်ဒါမှမဟုတ်မှောက်ရခြင်းဟာတင့်အစာရင်အတွင်းမှာရှိတဲ့အက်ဆစ်ကိုအစာပြွန်ထဲကိုပြန်တက်စေပါတယ်။ဒါပြင်အစာအများကြီးစားပြီးအိပ်မယ်ဆိုရင်လေးပွားပြီးနူလာပါလိမ့်မယ်။အိပ်ရမွေငင်တင့်ခန္ဓာကိုယ်ကိုအစာချေဖြတ်ဖို့အချိန်အလုံးလောက်ပေးဖို့လိုအပ်ပါတယ်။ပြင်းထန်တဲ့လေ့ကျင့်ခန်းတွေဟာကောင်းမွန်စွာအစာချေဖြတ်ဖို့လိုအပ်တဲ့အစာရင်ရဲ့အရင်းမြစ်တွေကိုအသုံးပြုတာကြောင့်ခန္ဓာကိုယ်ကအစာချေဖြတ်ဖို့ကိုခက်ခဲစေပါတယ်။ဒါကြောင့်အစာစားပြီးလေ့ကျင့်ခန်းလုပ်ခြင်းဟာကြွတ်တက်ခြင်းပြုတ်အံ့ခြင်းနဲ့ဝမ်းပြေဝမ်းလျှော်ယောဂအထိခံစားရနိုင်ပါတယ်။အသီးစားခြင်းဟာကျန်းမာရေးနဲ့ညီညွတ်ပါတယ်။ဒါပေမဲ့အစာစားပြီးပြီးခြင်းတော့မဟုတ်ပါဘူး။ဒါကဘာကြောင့်လဲဆိုရင်တော့အသီးဟာအခြားအစာတွေထက်စားရင်အစာချေလွယ်ပါတယ်။ဒါကြောင့်တင်စားလိုက်တဲ့အစာတွေရဲ့အပေါ်မှာထိုင်းနေနိုင်ပြီးတော့အချင်းအောင်ဖောက်နိုင်ပါသေးတယ်။ဒါဟာ gas ကိုဖြစ်စေပြီးတော့တင်ခန္ဓာကိုယ်အလေးချိန်ကိုတောင်တက်စေနိုင်ပါတယ်။တင်နောက်ဆုံးစားထားတဲ့အစာနောက်အနည်းဆုံး3နာရီကနေ4နာရီကြာမှအသီးစားခြင်းဟာဗိုက်ပွားခြင်းလေးတက်ခြင်းနဲ့အခြားမသက်မသာဖြစ်ခြင်းတွေအတွက်စိုးရိမ်ရမလို့ပဲအသီးရဲ့ကောင်းကျိုးတွေကိုအများဆုံးပမာဏအထိပေးဆွမ်းမှာဖြစ်ပါတယ်။တင်အစာတွေနဲ့အတူရေနှင်းငယ်တောက်သုံးခြင်းဟာဘာပြဿနာမှသတိထားမိစေမှမဟုတ်ပါဘူး။ဒါပေမဲ့အစာစားနေတုန်းမှရေဖန်ခွက်တစ်ခွက်လုံးအလင်းစီလိုမျိုးချခြင်းကိုရှောင်ကျဉ်သင့်ပါတယ်။ဒါဟာတင့်ရဲ့အစာချေဖြောရည်ကိုရေရောလိုက်တယ်လို့ဖြစ်ပြီးတော့တင့်အစာအိမ်ကိုအစာချေဖို့အခက်အခဲဖြစ်စေပါတယ်။ဒါအပြင်အစာစားပြီးရေအေးတောက်ခြင်းဟာလည်းတင့်အစာအိမ်ကိုနှိပ်ကွေးစေပါတယ်။အဲ့ဒီအစာတင့်အစာစားပြီးအရေတခုတောက်ခြင်းနဲ့ဆိုရင်တော့
စီးပွားဝင်အပင်တွေနဲ့လှုပ်ထားတဲ့လက်ဖက်ရည်အပူကိုတောက်သုံးပါ။ဒါတော့မှအစာစားပြီးအရည်အများကြီးတောက်သုံးခြင်းကိုရှောင်ကျဉ်ဖို့လိုပါသေးတယ်။အစာစားပြီးရည်ချိုးခြင်းအချင်းကိုပြိုးထောင်ပြီးဖြစ်ကောင်းဖြစ်ပါလိမ့်မယ်။ဒါဟာနောက်ဆုံးမှအစာချေစနစ်ကိုပြဿနာတွေဖြစ်စေတဲ့အတွက်ပြောင်းလဲပါ။ဘာကြောင့်လဲဆိုရင်တော့တင့်ခန္ဓာကိုအပူချိန်ဟာရည်ချိုးတဲ့အခါမှမြင့်တက်လာပါတယ်။ဒါဟာတင့်သွေးတွေကိုအရည်ပြားပေါ်ခြေထောက်နဲ့လက်တွေစီကိုပို့ဆောင်ပေးပါလိမ့်မယ်။ဒါဟာအစာချေဖို့အတွေးမရှိတော့ဘူးလို့ဆိုလိုတာပါ။တင့်အစာချေစနစ်ဟာတိတိတတ်တနှွေးခွေးပြီးတော့ gas လေးပွားခြင်းနဲ့တခြားပြဿနာအများအပြားဖြစ်စေနိုင်ပါတယ်။တင့်စားစားပြီးခပတ်လျှော့ဖို့လိုရဆိုရင်ဒါဟာတင့်အရင်နေနေတဲ့အနေထားမှာတတ်တာစွာနေနိုင်ဖို့တင့်အစာပိုစားလိုက်ပြီလို့ဆိုလိုပါတယ်။ခပတ်လျှော့လိုက်ပြီးဆိုရင်အစာစားရတာပြန်တက်တက်တတဖြစ်လာပြီးတော့ဒါဟာအဝလုံယောဂါကိုဦးတည်နေပါတယ်။ဒါကြောင့်တင့်ခပတ်ကိုအလျော့အတင်းမပြုတ်လုံမီအစာတောက်ခြင်းဟာလည်းကောင်းမွန်တဲ့အကြံဉာဏ်တစ်ခုဖြစ်ပါတယ်။အစာစားပြီးလဲလျောက်နေသလိုမျိုးအစာစားပြီးပြီးချင်းလမ်းလျှောက်ခြင်းဟာလည်းမကောင်းပါဘူး။အစာမကြည်ခြင်းနဲ့အစာချေရည်အဆစ်အထက်ပြန်တက်ခြင်းတွေဖြစ်နိုင်ပါတယ်။အစာစားပြီးပြီးချင်းမက်တဲ့အခြေအနေမှာခဏအနားယူပြီးမှကျမအောင်လမ်းလျှောက်တာလည်းအရေးကြီးပါတယ်။အစစ်နောက်ပြန်စီစဉ်ခြင်းကိုအနည်းဆုံးအစာစားပြီးနိုင်ဝက်ခန့်ကြာမှ10မိနစ်ခန့်လမ်းလျှောက်ပေးခြင်းဖြင့်ကာဝယ်နိုင်ပါတယ်။ဒါဟာတင့်ဇီဝဓာတုဖြစ်စဉ်ကိုတိုးတက်စေပြီးတော့ခန္ဓာကိုယ်အတွင်းမှာအဆီပုံနေခြင်းကိုကာဝယ်ပေးမှာဖြစ်ပါတယ်။ဒီဆောင်မကို Hello Health Group ကရေးသားတင်ဆက်ထားတာဖြစ်ပါတယ်။ကြည့်ရှိသူအားလုံးကျမ်းမာပျော်ရွှင်သောမိသားစုလေးပိုင်ဆိုင်နိုင်ကြပါစေ။ကျေးဇူးတင်ပါတယ်ရှင်။